အားလုံးပဲမင်္ဂလာပါဗျကျွန်တော် Trex making tutorial နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ trap beat တီးခန့်နေ tutorial video series မှာကျွန်တော် base တီးခန့်နေပြပြပေးချင်တာပေါ့နော်ပထမဆုံးဘာလို့ base ကိုထည့်တည်ရဆိုတော့ကျွန်တော်ဖွင့်ပြပေးမယ်ဒါကျွန်တော်တို့တီးနေရပြီးပေါ့နော် base မပါဘဲနဲ့ဆိုလို့ရှိရင်ဒီ B ကနည်းနည်းတစ်ခုလုံးလို့ဖြစ်နေ base ထည့်လိုက်တဲ့အခါကျတော့မှ base ကအတက်ဝင်လာတယ်ဒီ B ကအတက်ဝင်လာတယ် base ပါတော့မှပို့ပြီးတော့မြန်မြန်ဆက်ဆိုင်ဖြစ်လာတယ်ပို့ကြွသွားတယ်ပေါ့အဲကြောင့်မလို့ကျွန်တော်ဒီ base ကိုထည့်တည်ရတယ် okay ဒါဆိုရှင် base တီးခန့်နေပါကျွန်တော်တို့တောင်းလိုက်အောင်ကျွန်တော်ရင်ပတ်တည်ထားတဲ့ project file လေးကိုဖွင့်လိုက်ကြအောင် Hey, pop the trunk, I open up, I saw my soul a good price, out of sight, my whole got time. Okay ကျွန်တော်ရင်ပတ်ပါပြီးသွားရလို့ဆိုလို့ရှိရင် drum နဲ့ melody နဲ့ပဲပြီးသေးတယ်အဲကျွန်တော်ဒီနေ့ bass တီးပါနော် bass ကကြတော့ trap beat မှာအသုံးပြုတဲ့ bass ကဘာ bass လဲဆိုလို့ရှိရင် 8-way bass လို့ခေါ်တယ် 8-way bass ကျွန်တော်မှာ8 bass ကဘယ်မှာပါပြီးသားဆိုရင်ကျွန်တော်ဒီပထမပိုင်းတော့ drum တီးခန့်နေမှာအသုံးပြုခဲ့တဲ့ drum kit ထဲမှာ drum pack ထဲမှာတစ်ခါလေးပါပြီးသားကျွန်တော်မှာဗျာဒီ trap starter pack ထဲမှာ starter pack ထဲမှာ8-way ဆိုတဲ့ထဲမှာအဲ့ဒါ bass တွေ8-way ဆို bass တွေအဲ့ဒီ bass တွေကျွန်တော်အသုံးပြုမှာအဲကျွန်တော်တို့အသုံးပြုမဲ့ bass တွေကိုပထမဆုံးအတန်နားထောင်ကြည့်လိုက်အောင်ထူးပြချင်တာဒီ bass တန်တွေကလုံးဝအနှိမ့်နိုင်နေအဲ့တော့ဒီတိုင်း speaker နဲ့ဆိုကြားမှာမဟုတ်ဘူးအချက်လေးနဲ့ဖြစ်နားထောင်ပြီပါအဲ့ဒါအဲ့ကြအချက်နဲ့တေချာနားထောင်ပြီးတော့မှဒီဆိုင်ကျွေးလို့ရမှာပေါ့နော်လို့ကျွန်တော်ယူတန်ဒူလောက်ပဲလို့ကျွန်တော်ဆိုတော့တော့ယူလိုက် open နဲ့ new channel လောက်လိုက်ဒါဆိုရှင်ဒီထဲမှာဝင်လာအဲ့တော့ 8-way bass တွေထည့်ပြီးဆိုရင်အဓိကလောက်ကမှာနှစ်ချက်ရှိတယ်ဗျတစ်ခုကဒီအတန်ကိုကျွန်တော်က get ifseft ဆိုရ right click နှိပ်လိုက်ရှင်အဲ့စမ်းပိုင်းမှာ right click ထောက်မယ် get ifseft ကိုရွှေ့ပေးရမယ်ကျွန်တော်ပထမဆုံးကျွန်တော် base ကိုထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်လောက်ကမဲ့အချက်နှစ်ခုရှိတယ်အဲ့ဒါက base ကို tuning ချိန်တာနဲ့ get ifseft ဆိုတဲ့ကောင်နဲ့ tuning ချိန်နေဆိုတာကျွန်တော်တို့မှာဒီ base တန်ဒူဆိုတဲ့တန်သူ့မှာသူ့ key နဲ့သူရှိတယ်အဲ့ဒါကိုကျွန်တော် key ဝင်အောင်ချိန်မိရ key ဝင်အောင်ချိန်ဆိုတာကျွန်တော်တို့က CD လို့ရှိရင် C တန်ထောက်ဒီမှာတော့ကျတော့D လို့ပြောတာအဲ့ဒီနေရာလေးမှာD လို့ပြောတာအဲ့ D ဆိုတာကျွန်တော် CD မှာ D တန်ထွက်နေမှာအားကြောင့်မလို့သူ key ဝင်အောင်ချိန်မိရမယ် CD နဲ့ C ထောက်အောင်ချိန်နောက်တစ်ချက်ကကြတော့ get ifseft ဆိုရဲကောင် right ဒီပုံမှာ right click ထောက်လိုက်မယ် right click ထောက်လိုက် get ifseft ဆိုရဲကောင်မှန်ချက်ထားပေးရမယ်အဲ့လိုမှန်ချက်ထားမှာကျွန်တော်တို့ကဒီ get ifseft ကပါလဲဆိုရှင်တော့ဒီတန်တစ်ချက်နှစ်ချက်စတိုက်ထွက်သွားတဲ့အခါမှာဒီတန်ထွက်နေဒီတန်ထွက်နေလို့မဆုံးခင်မှာနောက်တစ်တန်ထပ်ထွက်လာမယ်ဆိုရှင်အဲ့ပထမအတန်ကိုသူကတန်နှစ်တန်ကိုမျိုးသွားစေပဲဖြတ်ထုတ်ပေးလိုက်တာအဲ့ဒါကို get ifseft လို့ပြောတာပေါ့ဘာလို့အဲ့လိုဖြတ်ထားမှာဆိုရှင်တော့ဒီ base ကကျွန်တော်တို့ဒီမှာတစ်ချက်လောက်လူတီးလိုက်မယ်ဆိုရှင်အဲ့တန်ရတစ်ချက်ထွက်သွားမရက်တော့အားကြောင့်မလို့ကျွန်တော်တို့က get ifseft ကိုချက်လုပ်ပေးရတယ် okay ဒါဆိုရှင်ကျွန်တော်တို့ get ifseft ပြောပြီးဆိုတော့ဒီ base ကို tuning ချိန်အောင်ကျွန်တော်ပြပြပေးမယ် base tuning ချိန်မယ်ဆိုတော့ကျွန်တော်တို့ကဒီမှာလွယ်တယ်ဒီကောင် D လို့ပြောရတယ်ဆိုလို့ရှိရင်ဒီကောင် D လို့ပြောရင်ကျွန်တော်တို့ကဒီ quad လေးကိုတွားမယ် quad လေးကိုတွားပြီးတော့ဒီအောက်က root note မှာလားဒီ keyboard တွေမှာ C5 ဆိုပြတယ်ဟာလေးကပြားနေအဲ့ပြားပါလဲဆိုရင်ဒီ C5 က root note လို့ပြောတာကျွန်တော်တို့ကသူ့ရဲ့ base ရဲ့ key က D key ဆိုရှင်လွယ်လွယ်လေးအဲ့ C ရဲ့ညာဘက်က D အဲ့ D ကို right click တော့ထောက်ပေးလိုက်အောင်အမှ root note ကလည်း D5 ဆိုဖြစ်သွားပြီဒါဆိုရှင်ကျွန်တော်တို့က
CD လို့ရှိရင် season ထွက်ပြီ okay အဲကြောင့်မှကျွန်တော်ကခုနလိုအတုံးလေးချမှာမဟုတ်ကျွန်တော်အလွယ်ပြလိုက်တာဘယ်လိုတီးခတ်မလဲဆိုတော့ကျွန်တော်က melody တီးခတ်တယ်လို့ပဲဘာလို့လဲဆိုတော့ကျွန်တော်ဒီမှာ trap beat မှာ drum ရဲ့အောက်က melody လေးရဲ့ bass ရဲ့ပဲပါအဲ့တော့ bass ကိုလေကြားတေချာကြားအောင်နဲ့သူ့ melody ဆန်ဆန်ဖြစ်အောင်ကျွန်တော်ကတီးခတ်ပေးမှာအဲ့တော့ဘယ်လိုတီးခတ်မလဲဆိုရင်ကျွန်တော်ဒုတိယအပိုင်းမှာ melody တီးခတ်နေမှာပြောခဲ့တယ်လို့ပဲကျွန်တော်တို့ကအောက်ကနေလိုက်ပြီးတော့ melody ပုံစံမျိုးလိုက်တီးမှာကျွန်တော်ဘယ်လိုတီးချင်လဲဆိုရှင်ဒီကိတ်ဝင်တဲ့ချိန်တိုင်းမှာအဲ့လိုဒူအဲ့လိုဖြစ်ချင်တာအဲ့တော့ kick through ရဲ့ချိန်တိုင်းမှာဒီကောင်ကို light through ခိုင်းမယ်ဆိုတော့ copy right click paste လုပ်လိုက်ပြီးကျရင်ကျွန်တော်က piano roll သွားမယ် piano roll သွားပြီးရှင် control နဲ့ right click နှိပ်လိုက်တာဆိုအကုန်လုံးမြင်ရလိုက်အဲ့ပြီးကျတော့မှဒီကောင်ကိုဒီ notes တွေတိုင်းမှာကျွန်တော်တို့ကဒီ notes တွေနေရာတွေမှာဖြတ်ပြီးတော့လိုက်ချအောင်ဘာလို့ဖြတ်ပြီးချမယ်ဆိုလို့ရှိရင်ဘာလို့မှကြည့်ကျွန်တော်ဒီကောင်ကြီးမဲ့ဖွင့်ထားမယ်ဆိုလို့ရှိရင်တစ်ချက်နှိပ်တာနဲ့ဒီကောင်နောက်တစ်တိုင်မှာထွက်အဲ့လိုမဖြစ်အောင်ကျွန်တော်တို့ကလုပ်မယ်ဒါဆိုရှင် kick တဲ့နားအောင်ကြည့်အောင်ပထမ kick ကြည့်ပဲပြင်းနေရဖြစ်ဒီ bass ထည့်လိုက်ပဲခါမှကြတော့ဟုတ်နော်နည်းနည်းလေးအသက်ဝင်သွားပိုကြောက်ပါအဲဆိုရင်ကျွန်တော်တို့ melody နဲ့နားအောင်ကြည့်အောင်အဲ့ဒီမှာဒီနေရာလေးမှာလည်းအတန်လေးနဲ့တူနေဒီကောင်ကျွန်တော်တို့ mixer ထည့်လိုက်မယ် mixer ထည့်မယ်ဆိုတော့ left click ဒီနာ track လေးကိုဆက်နှိပ်လိုက် mixer ကိုဝင်လိုက် mixer ကိုဝင်နံပါတ်6ထဲမှာကျွန်တော် mixer ထည့်ပြီဆိုရှင်တန်နဲ့တူနေဒီကောင်အတန်နဲ့တူနေအောင်ဘာမှမပူနေကျွန်တော်အဲ့ color ကိုချိန်လုံးပါအဲ့တော့ color ဘယ်လိုချိန်မလဲဆိုလို့ရှိရင်ကျွန်တော်ဒီ base ကို distortion effect နဲ့ထည့်လိုက်အဲ့ဒါပဲကောင်းထည့်မလဲဆိုလို့ရှိရင် distortion နဲ့က fruity fastest ပဲကောင်းရှိအဲ့ကောင်ထည့်လိုက်ပါ fastest ကိုထည့်လိုက်ဒီကောင်လေးထွက်လာလိုက်အဲ့ထဲကနေမှကျွန်တော်တို့ကဘယ်ညာများကို right click ထောက်လိုက်လို့ရှိရင် preset တွေထဲမှာ sun move ဆိုတဲ့ကောင်ရွေးကြည့်လိုက်အဲ့ကောင်လေးကနည်းနည်းအတန်ကောင်းတယ်ဒါ base ကအဖတ်မပါပဲနဲ့ဖတ်ထည့်လိုက်တော့သူကဖတ်ထည့်ပြီးတဲ့အခါမှာဘာဖြစ်သွားလဲဆိုရင်အတန်ပါဝါပူပြင်းသွားတယ်လို့ပြောတယ်ပူကြမ်းသွားတယ်ခက်ကြမ်းဖြစ်သွားအဲ့ဟာမျိုးကျွန်တော်တို့လိုချင်တာအဲ့ကြောင့်မလို့ကျွန်တော် distortion ထည့်လိုက်တာပထမဒူလောက်ပဲပျော့လေး distortion ထည့်လိုက်တော့ကြမ်းဖြစ်သွားโอเคဒါဆိုရှင် base တီးပြီးပေါ့အဲ့တန်ထိုးနေတယ်ဒီမှာနဲ့ကျင်းလိုက်အဲ့နေရာမှာနားထောင်ဒီတစ်ခေါက်ပြန်နားထောင်ကြည့်ဒီခေါက်နားထောင်ရတဲ့ခါမှာနည်းနည်းလေး base ကကီးချုံနေလို့ခံစားရလိမ့်မယ်တေချာနားထောင်ကြည့်နည်းနည်းလွဲနေပဲအဲ့ဘယ်လိုပြန်အောင်ဆိုကျွန်တော်ပြပြပေးဘာလို့လွဲနေလဲဆိုရှင်ကျွန်တော်တို့ဒီမှာကြည့် TS base က C တီးရကျွန်တော် melody က bass scale လို့ဆိုရှင်ကျွန်တော်ဒုတိယပိုင်းမှာပြောခဲ့တယ် E ကျွန်တော်ဒုတိယပိုင်းမှာပြောခဲ့တယ်ဟုတ်တယ် E minor scale E ရဲ့ minor scale ဆိုတော့ကျွန်တော်တို့ကဒီကောင်ကိုလည်း E key နဲ့တီးခတ်ပေးရမှာ E key နဲ့တီးရမှာဆိုတော့ကျွန်တော်တို့ရွေးပြီးတာမသိဘူး half bar scale highlight ထဲမှာ E minor ဆိုတာကိုရွေးပေးရတယ်ဒီမှာကျွန်တော်ပြဒီမြားလေးကနေ half bar scale highlighting E အဲ့မှာ minor naturally ဆိုရွေးလိုက်ဒါဆိုရှင်သူပြရဲ့ scale ကအောက်မှာအဖြူဒီ link နေနေရနဲ့ဒီနေရာနဲ့ဒီနေ sorry ဒီနေရာနဲ့ဒီနေရာ link နေရဆိုရင်ဒီနေရာမှောင်နေပေါ့အဲ့ link
link နေရနေရတယ် key ဝင်တဲ့ဟာသူပြအဲ့တော့ကျွန်တော်တို့ကတီးရမယ့် key ကဘာ key လဲဆိုရှင် E major scale မို့လို့ E key တွေကျွန်တော်လိုက်ချကြည့်လိုက်မယ်ဒါဆို C ကိုဆွဲပြီးတော့ပေါ်တင်လိုက်မယ် E ပေါ်ရောက်သွားပြီအဲ့တော့နားထောင်ကြည့်ဒီတန်နဲ့ဒါကျွန်တော် E ပေါ်တင်ရတဲ့အတန်နဲ့ E ပေါ်တင်ရတဲ့အတန်နဲ့ C key နဲ့တီးတဲ့အတန်နဲ့အဲ့ပြန်လာအောင်ကြည့်မယ် E နဲ့ကပို့ပြီးတော့ key ဝင်တယ်လို့ပို့ခံစားရတယ် C နဲ့ကလည်း key ဝင်တယ်ဘာလို့လဲဆိုရင်သူ့ရဲ့ဒီ E major E minor scale မှာ C ပါပြီးသားမဟုတ်ဒါပေမဲ့ကျွန်တော်တို့ကဘာလို့ပဲတီးရမလဲဆိုရှင် major scale E major scale ဆိုရင် bass note ကလည်း E ပဲ D ပဲအဲ့ဆင်ပြေတယ်မဟုတ်လို့ရှင်အဲ့လိုမှအဲ့ဆိုပို့ဆင်ပြေတယ် okay ဒါဆိုရှင်ကျွန်တော်တို့က mixer လေးထည့်ပြီးပြီချိန်လေးချိန်ပြီးပြီ bass တီးခတ်နေရပါပြီဒီနေ့ကတော့ဒီလောက်ပဲပေါ့ base ကတော့ဒီလောက်ပဲရှိမယ်ဝေဒါဆိုရှင်ကျွန်တော်တို့ base TV ပေါ့နော်ဒီနေ့ဒီလောက်ပါပဲအလားပြောဒီ base duality တဲ့ဟာကိုကျွန်တော်နည်းနည်းခက်ဆန်းဆန်းလေးထည့်အောင်ဘယ်လိုလုပ်မလဲဆိုရှင်ကျွန်တော်ဒီ do ဆိုအဲ့လိုဖြစ်သွားအောင်လုပ်ပါအဲ့လိုဖြစ်သွားအောင်လုပ်မယ်ဆိုတော့ကျွန်တော်ဒီပြီးကန်ဒီလောက်မှာပေါ့ကျွန်တော်တစ်ခါပြန်ဖွင့်ပြမယ်ဒီနားလောက်လေးမှာ do ဆိုဖြစ်အောင်လုပ်ပါအဲ့တော့ဒီနားလောက်မှာဒီကောင်ချမယ် do ဆိုထပ်ဆွဲစမ်းလိုက်အဲ့လိုမျိုးအဲ့တော့မှကျွန်တော်ဒီဒူးဆိုတဲ့ကောင်အပြက်ကြီးဖြစ်သွားမလို့ချင်းဘယ်လိုဖြစ်ချင်ဆိုရင်ဒူးဆိုပြီးဖြစ်သွားရှိုင်သွားချင်တာ pitch ကိုရိုင်ပြီးတော့အပေါ်တက်သွားသိချင်တာအဲ့ဒါဘယ်လိုလုပ်ရမလဲဆိုရှင်ကျွန်တော်ပြပြပေးမယ်ဒီမှာဆိုနှစ်တိုင်းရောပါပြီအဲ့တော့ဒီကောင်မို့ name ကို right click ထောက်မယ်ပေါ်လာတဲ့အခါမှာ wow နှိပ်မယ် porta mono ရွေးလိုက်မယ်ဆိုရှင်နားထောင်ကြည့်မယ်ပြန်ပြီးတော့ဆိုကြဒူးဆိုရိုင်တက်သွားပထမတော့ကြာတော့ပေါ်တာမူနမဖွင့်နိုင်ရင်တော့နှစ်တန်းရောရတယ်နှစ်တန်းဖြစ်သွားတယ်ပေါ်တာနဲ့မူနဖွင့်လာတော့မှတေချာမကြရင်ကျွန်တော် base ပဲဖွင့်ပြပေးမယ်ဟုတ်နော် okay ဒါဆိုရှင်ကျွန်တော် base ကိုကောင်းကောင်းမူတိခတ်သွားပြီလို့ကျွန်တော်ထင်ပါတယ်missing နဲ့ကျွန်တော်ထိုင်ချိန်ပြလိုက်တယ် mixer ထည့်တာ fat ထည့်တာပဲဘယ် fat တွေဘယ်လိုသုံးဆွဲပြလိုက်တယ်တေချာ missing လုပ်တဲ့ဟာတော့ဒါ missing အကျဉ်းမဲ့လုပ်ထားတယ်တေချာ missing လုပ်တဲ့ဟာတော့ကျွန်တော် arrangement တွေစီးပြီးတဲ့အခါမှာနံပါတ်5ပိုင်းမြောက်လောက်မှာပေါ့အပိုင်း9လောက်မှာကျွန်တော်ပြပြရမယ် missing ကိုနောက်လာမယ့်အပိုင်း4မှာကျတော့ arrangement ပိုင်းကျွန်တော်ပြပြပေးမယ်အဲ့ arrangement ပိုင်းမှာကကျွန်တော်ဒီမှာဆိုရှင်ဒီ melody လေးကဒါတပါးစာပဲရှိသေးတယ်အဲ့တပါးစာလေးမှာကျွန်တော်တို့ဖြန့်မယ် base ကိုလည်းအောက်ကနေလိုက်ပြီးတော့ရှေးတွေလိုက်တီးမယ်လိုက်ဖြန့် melody လိုက်ဖြန့်တယ်လို့ base ကိုလည်းဖြန့်မယ်ပြီးရင်ကျွန်တော်တို့သချင်း strategy ဒီတပါးစာလေးကနေပြီးတော့ချင်းတစ်ပုတ်လုံးဖြစ်တော့ကျွန်တော်တို့တိခတ်ကြမယ် arrange လုပ်ကြမယ်ပြီးရင်သချင်းရဲ့ဒီ trap beat တွေရဲ့ trap သချင်းတွေရဲ့ arrange structure လေးကျွန်တော်ပြပြပေးမယ် structure ဆိုတာဘာလဲဆိုရှင်ဒီဘယ်နေရာမှာ fast ဘယ်နေရာမှာ drop ဘယ်နေရာမှာဘယ်ချိန်မှာဘယ်လို breakdown ဝင်မယ်ဘယ်နေရာမှာ intro ဝင်တယ်အဲ့ဒါမျိုးတွေပေါ့အဲ့နောက်ပိုင်းမှာကျွန်တော်ပြပြပေးမယ်အားလုံးပဲနောက်ပိုင်းလေး range ပိုင်းမှာလည်းကြည့်ရှုပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီနေ့လည်းကြည့်ရှုပေးတော့ကျေးဇူးတင်ပါတယ်ဗျာဒီတစ်ခုကဒီအပိုင်းလေးကနေပြီးတစ်ခုခုပညာရအောင်မယ်လို့ပဲကျွန်တော်မျှော်လင့်ပါတယ်ကြည့်ရှုပေးတော့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းထပ်တွေ့ကြအောင်ဗျာ Gary ဒီဗီဒီယိုလေးကသုံးဝင်ဆိုရှင်တကယ်ချင်းတွေ share ပေးပါလို့လည်းကျွန်တော်တောင်းဆိုချင်ပါတယ်